ကုန်းကြစိအမြင့်တက်လာတာကြောင်းကျတားတူလောင်တိန်းဆဲနိုင်တဲ့စနစ်ပေါ်ပေါက်လာဖို့မြန်မာနိုင်ငံဝွင့်မြေရေးလုပ်ငန်းအဖွဲ့ချုပ်ကလှုံဆော်နေပါတယ်။ဒီသတင်းကိုအောင်သူကပြပို့ထားပါရရှင်။ကျတားဆွေးနှုံးထက်ထထလုံးမှုကုန်းကြစိတွေကပုံများလာတာကြောင်းခင်ပြီးတဲ့တတ်သက်ဆက်ယုံတွေပေါ်ပေါက်လာပြီးကျတားတူလောင်တိန်းရှိနိုင်တဲ့စနစ်ပေါ်ပေါက်လာဖို့တက်ဆိုင်ရာအစိုးရအဖွဲ့အစည်းတွေကိုတင်ပြဆောင်ရွက်နေတယ်လို့မြန်မာနိုင်ငံဝွင့်မြေရေးလုပ်ငန်းအဖွဲ့ချုပ်ကနေတိရပါတယ်။ ဒီစနေပေါ်ပေါလာမှုအတွက်ပြည်တွင်းလုံခြုံရေးရင်းနှီးမြှုပ်နှံတဲ့သူတွေနဲ့လည်းပေါက်ဆက်ညီနှိုင်းဆောင်ရွက်နေတယ်လို့ဆိုပါရတယ်။စက်သားကိုပြิบတ်တင်ပို့နေတဲ့နိုင်ငံတွေမှာကတူလောင်နဲ့စနစ်ကဖွံ့ဖြိုးပြီးပေမဲ့ပြည်တွင်းစားသုံးမှုပဲရှိတဲ့မြန်မာနိုင်ငံမှာတော့ဖွံ့ဖြိုးမှုမရှိသေးဘူးလို့မန္တလေးတိုင်းထီတာကြီးစက်ဥစက်သားထုတ်လို့ရောင်းချသူများအသေးဥက္ကဋ္ဌကဆိုပါရတယ်။ဆိုတော့အေးစိုးဖို့တဲ့နိုင်ငံတွေကကြားတဲ့ခါကျရုပ်တိရဲ့တစ်ခုခုကြောင့်နိုင်ငံတစ်ခုကမຢູ່တော့ဘူးဆိုရင်သူတို့မှဟိုပို့သွားတာဟုတ်ရုပ်တိရဲ့လေ แล้วน้องดูที่ปีนหัวสาธงนูเน่เบยยัดอยู่ในในငံอ่ะจะโดหูไอ้ซู้บู้เเละในငံนี่หลุอหลงยามอันตรายดอมจี้บ่อตัวนะนี่นี่ว่าเจตเราซีน้องเซมปี่ดอฮูสูยงวยเเละตัวดีจับปอกมวยเเละประมาณเอาเนเนช่อไลเม้สูยนาวตละตละเว่หลอกจายินสาธุเจ้เซดูเน่สาธงอเน่อ่ะปบมันเปลี่ยนผิดตัวดอตัวโอเคเเละเม้นาวไปสูยเน่อเจนูลิต่าโก้ในငံเเละใกล้หนีเเละหูตชาในငံหลุตัวเราสนะอิจี้ดิ่ไม่หู้ตองเน่สิ้นดอเเละสนิหลอกดอปอลาบุดอหลูดาบ လက်ရှိစက်သားစင်းတို့ကအောက်တိုဘာလ3ရက်နေ့ပောက်ဈေးမှာချမ်ပန်းဈေးဒပိတာကို2400ကျပ်နေပါပဲရပြီထုတ်လုပ်မှုကုမ္ပဏီစစ်ကဒပိတာကို2800နဲ့2900ကျားမှာရှိနေတာပါထုတ်လုပ်မှုကုမ္ပဏီစစ်မြင့်တက်နေချိန်မှာအေးအေးခန်းတူလုံယုံရှိတဲ့အတွက်ကြောင့်ရက်စစ်နေတဲ့စက်ချံတွေမှာရက်ကြလာရင်စက်တွေတေကုန်နိုင်တာကြောင့်မွေးမြူသူတွေအခက်အခဲတွေ့နေပြီးအရှုံးပေါ်ပေါက်ကူလည်းစိုးရိမ်နေကြတယ်လို့ပြောပါတယ် ကြပ်ပေါထထုတ်တဲ့ကုမ္ပဏီတွေကနေယူပြီးမွေးတဲ့သူတွေအတွက်ဈေးကွက်ရိုက်ခတ်မှုတန်ကိုမခံရပြီမယ်ကိုပိုင်မွေးတဲ့သူတွေအတွက်ကတော့စက်သားတူလောင်တင်းဆီတဲ့စနစ်ကအဆင်ပြေစီနိုင်တယ်လို့မွေးမြူတဲ့သူတွေကဆိုပါတယ်ရက်ရှိရင်ကြက်ကလည်းတည်မအောင်တည်လို့ရှိရင်ဘလို့မှအဆင်မပြေဘူးကြက်ဝိတ်ကြီးလို့အဲသူတို့ကဒီဓာမျိုးတွေအတွက်လုပ်တယ်ဆိုတော့ကြက်ဝိတ်ကြီးဈေးဝယ်တွေရကြိုက်တယ်ကြက်ဝိတ်ကြီးတာကိုကုမ္ပဏီတွေလည်းသဘောကြားတယ်မွေးမကောင်းမှာပဲเจ้าမှာကြီးရက်ရှိလို့လဲဝိတ်ကမကောင်းနိုင်ဘူးဘလို့မှ တီတာနဲ့ဗာနဲ့ရောလေအဆင်မပြေဘူးအခုလိုချက်သားစေးဂျာစင်းလာတာကရောင်းလို့အမြင့်ပြီးစားသုံးမှုဂျာစင်းလာတဲ့အတွက်ကြောင့်ဖြစ်တယ်လို့ပြီးခဲ့တဲ့လကချက်သားစင်းလုံးမြင့်တက်ခဲ့လို့အဲ့ဒီဈေးနှုန်းကိုမြှင့်ဖို့ကြက်ပေါက်မွေးမြူရေးတွေကအများအပြားမွေးမြူခဲ့တဲ့အတွက်ကြောင့်ထောက်တော့မှုတန်ဖိုးတွေကမြင့်တက်လာတာလို့ဆိုပါတယ်ကျွန်တော်အောင်သူပါခင်ဗျာ